မင်္ဂလာပါပရိသတ်ကြီးရေကျွန်တော်ထပ်ပြီးတင်ဆက်ပေးသွားခြင်းနဲ့အကြောင်းအရာတော့ပရိသတ်ကြီးများအတွက်နှစ်တည်းများကြီးတန်ဖိုးထားထိန်းသိမ်းလာတဲ့သဘင်ရှိကြီးကိုဖျက်တောက်ပြလိုက်တယ်မူလရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးတို့ရေကရင်တိုင်းသားလေးတယောက်ဖြစ်ပြီးပျော်ပျော်ရွှင်ရွှင်နေတတ်တဲ့မူလကိုတော့မြမအိုက်တော်တချင်းဆိုပြန်မွေးကနေတဆင့် ပရိသတ်ကြီးအားလုံးတီးပြီးသားဖြစ်မှာပါမူလဟာနှွေးဦးတော်လည်ရဲ့အတွက်သူရဲ့ဆက်ရောခန္ဓာပါနှစ်မြုပ်သာပြီးတနည်းကြော်တိုင်းနေနဲ့ဝေးတော်တယ်မှာနေထိုင်နေတာပဲဖြစ်ပါတယ်ပရိသတ်တွေကလည်းခံယူချက်နဲ့ယက်တီချက်အခိုင်အမာရှိတဲ့မူလကိုလေးစားချစ်ခင်စိတ်နဲ့အားပေးနေကြဆဲပဲဖြစ်ပါတယ်ခင်ဗျာဒီကနေ့မှာတော့မူလကပရိသတ်တွေနှစ်ရှည်လာမြောင်းတောင်းခဲ့တဲ့သူရဲ့တောင်းလဲမှုတစ်ခုကိ
ပြည်သူတွေကတော့မူလာရဲ့အပြင်းအထန်ပုံစံကိုဘယ်လိုအနေနဲ့ချစ်ပြီးသားပေါ့ခင်ဗျာ။